Tate. Another one. ဒါဆိုရဲဘောပါလဲပဲဒါဒဗရဒကဘုလိုတိစေခြင်းလို့ဣတိဣဒါဣထက်ပေါ်နာသဘောပေါက်လားရှင်းတယ်နော်ဟုတ်ဒါဒဒတ္တမှာပဲပြရကြားလားဟေးပေးခြင်းမှာလို့ပြရမှာလားပြရပါဘူးတဲ့သဘောပေါက်တယ်နော်နောက်ကဓာတုရလို့ဆက်မလာဘူးလားပြရပါဘူးဟေးတော့နော်ဒါကြောင့်
အဲ့တော့တထကလည်းဓာတုဝါသကဘုဖြစ်ကိုသိစေသည်သိစေခြင်းတို့ဓာတုရာထဲ့ဖို့လေသဘောပေါက်လားဟဲ့အဲ့တော့အဲ့ဒီအာလေးကိုအာရနဲ့ဖွင့်မတော်လားဟဲ့ပြန်ကြည့်တခုကြတော့အာကိုဘာနဲ့ဖွင့်လို့ဟဲ့အာရအာရနဲ့ဖွင့်တဲ့အတွက်ကြောင့်နော်အာရတော့အများကြီးပေါ့လေနော်ဟုတ်ကဲ့လားဟဲ့ဒါတက်မှမလားဟဲ့မှန်ပါဗျာဒီမှအေးသဘောပေါက်တယ်နော်အဲ့တော့အာရနဲ့ဖွင့်တဲ့အတွက်ကြောင့်အဲ့ဒီဒရမာပါတဲ့အာလည်းပထမရောယကာရိယအာမောဘူးတဲ့ပိစမိပယကာရိယအာလို့သိစေသည်ပြောရပါလားဟဲ့မှန်ပါဗျာဟောကြတယ်နော်မှန်ပါဗျာဒီအကာရပိစိယောပါတော့ဟဲ့အလိုတန်ကအေးဝိသီဖြစ်လိုက်လာတာရှင်းမလားဟဲ့မှန်ပါဗျာပုရတ္တတ္တအကာရတ္တသာဒါပါတော့ဟဲ့အေးဒါထဲ့တယ်ပြောပုရိဘူးဒါပူတွေကိုပြင်ရတာပေါ့ကြလားရေလူရင်းပုံမဟုတ်တော့ဘူးเนาะမှန်ပါဗျာဒါကြောင့်ဒါကိုပြင်ဖွင့်လဲပြောအောင်မဟုတ်လားရေမှန်ပါဗျာပြင်ဖို့တော့ပါထဲ့တယ်ပြောရတော့မှာပေါ့เนาะမှန်ပါဗျာအေးထဲ့တယ်ပြောပေါ့ဗျာเนาะမှန်ပါဗျာလို့ပြောရပူရတတတအကာရတကိုဘာလို့เนาะထဲ့ဖွင့်တယ်လဲဆိုရင်ဒီတော့ရဲ့ကာရီပုတ်ဖြစ်ကြုံကထဲ့ဖွင့်သည်လို့ပြောရပါပုတ်ဖြစ်ကြုံကထက်ပေါ်တော့အိမ်အိမ်ပြုတယ်ဘသူကပြုတာတို့ပုရတ္တရဲ့အာကိုအိမ်ပြုသဘောပေါက်လားရေဒါကြောင့်ပုရတ္တတာအကာရတာကိုဘာလို့ထဲ့ပွင့်တယ်လဲမြင်အဲဒီတော့ရဲ့ကာရီပုတ်ဖြစ်ကြုံကထဲ့ပွင့်သည်ဆိုပြီးမတော်လားရေဒါတော့ဟုတ်ပြီပြီးမတော်လားရေကဲလို့စာဆက်ဟေဆက်ဟေစာဆက်ရှိရတော့ပုရတ္တေကဒီဝရဲ့နပိသောကြောင့်တတိ၌လက္ခဏဝဏ္ဏကတ္တာတတိကလက္ခဏာတတိကသောဝိယနပိသောကြောင့်ဟောတိ၌လက္ခဏာဟောတိကလက်ချာအာရိမိကနဝိယနပိသောကြောင့်ပုရတ္တိ၌အာဒါရပုရတ္တိကမနည်းရတော့အာရိမိစ၌ပါတော့တတိရှိဟုတ်လားဟဲ့အစ၌ရှိပဲလို့ဆိုအာရိမိကနဝိယနပိသောကြောင့်တတိ၌အာဒါရတတိကအာဒါရီဒါရိစီဒါယဓာတုယာကမာဝိအနပိသောကြောင့်တတိစီလာတော်တတိကသောဝိအနပိသောကြောင့်ဟောတိ၌လက္ခဏာဟောတိကလက်ချာဒါရိစီဒါယဓာတုယာကမာဝိအနပိသောကြောင့်ပရိဏပရိဏယဘာဒံပရိကဘာဒာနိပရိကနဝိအနပိသောကြောင့်ဟောတိ၌အာဒါရဟောတိကအာဒါရိကရိယာအဂါရပိစယောဂာဒီဝိယနပိသောကြောင့်ဟောတိ၌လက်ချဝန္တကတ္တဟောတိကလက်ချပုရတ္တတ္တကဤဝိယနပိသောကြောင့်အဂါရတ္တ၌တံပံအဂါရတ္တကတံပံဒီသဒ္ဒရာကအဂါရတ္တကအဂါရတ္တကဤဝိယနပိသောကြောင့်အိဏ္ဏအိဏ္ဏတံပံအိင်္ဂတံပံဒီသဒ္ဒရာကသဒ္ဒရာကသမုဇ္ဇာတာသာဒရာကသဘောရှိတာဟောတံပိဏဝင်ရတယ်သာဒရာကသမိတနတသောတကဒီပကုတ်တိအိင်္ဂဒီဝိယနပိသောကြောင့်ဟောတိ၌ဟူတံအပိစီတိဝိပါဟုဆိုအပ်သောအာဇဂရိယဝါစကတိဟောအပ်သောဟုတကတ္တဟောတိကထုကတ္တကိုဟောသောအာဇဂရိယဝါစကတိကဲပေါင်းစာပုရဏတတိကဒီဝိယနပိသောကြောင့်ဟောတိ၌လက္ခဏာဟောတိက
ာနံအဓာတိဒီပုရိန်တို့ကဘာလို့လဲပုံစံဟုတ်လားဟဲ့အဲ့တော့ပုရိဒရာစအင်းရပါတော့လက္ခဏာ3ပြောဟဲ့လက္ခဏာ3ပုရိဒါနံစတိကလက္ခဏာဥဒါရဤသို့ဟုတ်လေဤသို့ပုရိဒရာစအင်းသို့ဝကြဖြင့်လက္ခဏာဖြစ်တော့လက္ခဏာဖြစ်တော့တော့ရတော့လက်ချပြီလက်ချပြီဥဒါရပုံစံရတော့တို့ရမှာမဟုတ်လားမှန်ပါဗျာကဲခုနကဘုန်းကြီးကဘာတော်ရပြသားလူလဲလူလဲမထွက်စီနဲ့မထွက်စီနဲ့ဘောပေါ့လားပေါ့ပါတယ်ဟဲ့မွေကြီးတော့မထွက်စီကြနဲ့ဗျထွက်စီလဲပဲဒီဘွားနဲ့မနေနဲ့သွားရှုပ်နေရမသိတဲ့ပုဂ္ဂိုလ်ရှိရှိအောင်မပြောရတာမှန်ပါမထွက်စီနဲ့သိပလားသိပါရဲ့အေးအဲ့ဒါကြီးထွက်အောင်လုပ်ပြင်တော့မနေနဲ့တော့သွားဟုတ်ကဲ့ဟဲ့လောင်ကြီးသဘောပေါက်ပါလားပေါက်ပါဗျာလောင်ကြီးကဘာလဲတော့လူကိုယ်တိုင်လည်းပဲလူမထွက်နဲ့အဝအကာလာမချိမ့်နဲ့ဟုတ်လားထွက်အောင်လည်းမလုံနဲ့မထွက်မဲနဲ့မင်းတို့အားသာမနာတယ်မှာဟုတ်ကဲ့ဟဲ့ခုနဘုန်းကြီးကဗာဂမ္မာတော့တာမသိအောင်ပြောတာမဟုတ်လားဒီဘုန်းကြီးကတော့လူမိုက်ဆိုတော့ဂမ္မာတော့တာသိအောင်လည်းပြောရမှာမဟုတ်လားမင်းကလူအားတွေဆိုတော့ငါရှင်းရတာကွာဟုတ်လားဟုတ်လားမသိမှုငါလည်းမင်းတို့အားလို့ငါပြောတယ်ပြောရတာမဟုတ်လားဒီအဲ့ဒါကြောင့်ဒီဝကြီးနဲ့လည်းထွက်အောင်မလုပ်ကြနဲ့လို့ပြောတာအဲထွက်အောင်လို့ရင်တော့မနေနဲ့ကြလားဟေ့ဘောပေါ့ဘူးလားအေးနော်အဲတောင်သမန်အင်းဆောင်မဟုတ်လားဒီကျောင်းဇန္ဒဆရာတော်ပေါ့နော်အမန်လေးမတက်ကြတည်းရဒီလက်ခံလာကြံသွားတာသူခင်ဗျာနော်အဲကိုတော့ကတော့အတော့မကြပါဟုတ်လားကုံသွားနေကြပါလို့ဇေတိတို့ပါတော့လူသွားကြตัวกูออกมาดิดิเมียนจันนี่เนาะเออริโอตัวก็ไม่ออกเนาะ4บาตัวตูตบออกล่ะถูกกะล่ะอำนาจเลยอะไรไหนตูเนาะ35ดิเจอบิยาดาบ่ตะจันจันตัวดาเนี่ยหนิกินจอกระดองจองเปลี่ยนเนาะจอกระดองหมู่เปลี่ยนเออเปลี่ยนเนาะอะดาซาชะดาบ่เว้ยตูเนาะนามแจอบ่ตูเออดาดิอ่ะไอ้จองสันดาไตจีอ่ะปยัตนาแตกจ่าတော့ต้ายอ่ะเต็งอ่ะมาลีต้ายอ่ะเนาะมาลีต้ายอ่ะมาลีต้ายอ่ะเต็งเนาะအဲ့ဒါလူတိုက်တဲ့ကဒိုးဒိုးဆေးရပေါ့ဓမ္မဓမ္မဓိပတိပေါ့နော်ဇရာသိန်းတော့သူ့လန့်ခွာရတာမင်းလာခဲ့ဆိုပြီးတော့ဒါကတော့အဲ့ဒါဒီတော့လာတိုင်နေတယ်နောက်နောက်ဘယ်လိုမှမလာတော့နဲ့ထိုင်ကွာလို့ဟာဘယ်လိုလုပ်စမလဲငါအကြောင်းလာယူကွာဆန်တီကျူးသွားလို့ညာငါပို့မယ်လို့ဟဲ့လားကိုယ်ကတရားပြောရတာပေါ့နော်သူချမ်းသာနေပြီးတော့လာလည်းမယူပါဟုတ်လားမရှိပေးရမှာမဟုတ်လားတကယ်လည်းပေးမှာပါလားနော်ဒီအဲ့လိုပါအဲ့ဒါအဲ့ဒါကူဒီဘာမှစထိုင်ရတာပေါ့နော်အဲ့ဒါလာချင်းတဲ့ပုံကူများလေအဲ့ဒီတောင်မျိုးမှာလိုက်လို့ရတယ်ဘယ်နှဝါချရလဲတို့ပါပါဘုရားသူကသုံးချမ်းလုံးချပေးတာကြားလားဟုတ်ချတယ်ဦးမှာနော်လာချင်းတဲ့ပုဂ္ဂိုလ်တွေအဲ့မရဘူဒာမှာနေတဲ့ပုဂ္ဂိုလ်များလိုက်လေလိုက်နိုင်တယ်ရလားဟေ့ကိုဆန္ဒအလျာအလေအံအံအရာပေါ့နော်ဒီလိုက်ကြအမတန်တော်တဲ့ပုဂ္ဂိုလ်ရောလားငါကိုရာမြောက်ပြောတာကိုကတော်တာမဟုတ်ဘူးကြားလားဟုတ်ကဲ့လားဟေ့ဒီသူတို့ကပိုးတော်တို့အောင်တာပေါ့ဟုတ်တယ်မလားကိုမအောင်မတော်လို့မအောင်ခဲ့တာပေါ့ဟုတ်လားဒီတိုင်းမဲ့လည်းပဲသူပြောသွားတာပါတော့ဘဝနဲ့ဆန္ဒတရားတဲ့မကြဘူးဆိုတာကမစွိမ့်ဆိုတာကတကြလေးအောင်မှအကြောင်းရတာပြောတာဟုတ်လားမှန်ပါဗျာအဲ့ဒါလို့ကို့မှာအကြောင်းတိုင်ဘုံကြီးမဖြစ်ဘူးပြောတာနော်အကြောင်းကမရဘူးပြေးခဲ့ရတာမဟုတ်လားအချိန်တန်းတော့ဟုတ်လားအဲတကြလေးကမောင်းလို့ပြေးခဲ့ရတာဒီပြေးတော့လည်းမောင်းရင်ကို့သွားတော့မဟဲ့ကျန်တဲ့ပုံကူများဆိုရင်တကြလေးကစာတနာမအောင်လို့ရှင်ခါတဲ့ဟိုစိတ်ဓာတ်ကြကုန်တာမဟုတ်လားကို့မကြဘူးထုံးတမ်းမရှိဘူးကိုတို့ကကြလားခုနသူပြောတာတွေ့တယ်မလားဒီထုံးတံမြူမြူတော့ဝုဒရလှုပ်တာဘောနော်အောင်လဲအမြဘောလားမြေမောင်လဲပဲတန်းနေဟုတ်လားဒီလှုပ်တာဘောလှုပ်တာနော်ဒါကြောင့်ခဲမောင်ရင်ကိုတော့သွားတော့မကွာမဲအဲမဲတကောင်းနဲ့ချင်းနေကွာကျွဲလဲဖြစ်နေမယ်အောင်မဲမင်းလာကြည့်သားမှာဟုတ်လားဟဲဟုတ်ကဲ့လားဟေးတကယ်လှုပ်တာဒီလိုတော့သူပြောလို့ဘောတကယ်လဲတကယ်လှုပ်တာဟုတ်လားဒါကြောင့်တကယ်ဖြစ်မသွားဘူးလားဒီဒါကြောင့်တကယ်ဖြစ်ချင်တကယ်လှုပ်ဟုတ်ရှိပါမယ်တော့ပြီရံပတ်တန်းအနုဘာဝေနပါဠိတော်တဘေတဓမ္မရာဇတမြတ်တော်ဗုဒ္ဓတုခာဝဘာပုဏ္ဏတုဝိတုဒ္ဓါယဒုက္ခာယပတိပတိအသောကနုဘာယနိဗ္ဗာန်ဥက္ကမုဒ္ဒမစေရန်တိတ်တိတ္တာဓမ္မဓမ္မနိတာဘာဝတဘေတိတ္တာပါဠိနာဓမ္မပြောပုဒ္ဓတုဒါရကံကိုပြောတာလေသုရာဇာနောဓမ္မဒါဇာရကတိဓမ္မနိနအတနောဝပဇံမဇံ
ကျိုးစာတကယ်လို့ယင်တကယ်ဖြစ်ခြင်းတကယ်လို့ဩပြာမီလို့ပါဖြစ်ပါတော့လားကဲကျွာ Come on, come on, come on.